ဒီနေ့ကျွန်တော်တို့ဒီဆွမ်းမှာရေဆိုးတဲ့ခါမှာရေအခြေကဖြစ်ပေါ်တော့တယ်အကြောင်းပြောလေရေအခြေတမ်းမလို့ရွှေရွှေလေးဆွမ်းမယ်ရေဆေးရဝက်ပေါ့နော်ရေမျောခြင်းဒီအဖြစ်တိမ်လို့ဆွဲမှာဖြစ်တဲ့အတွက်စကူပေါ်မှာရေအမြင်၆ပေါ်လို့ဆွမ်းမှာဖြစ်ရောဒီကျွန်တော်တို့ရေကိုစုပြင်ကြည့်ကြည့်မယ်ရေကိုရွှေရွှေလေးဆွမ်းမယ်တပြင်းတော့အပြည့်ဆွမ်းမယ်နော် ဒီစေးကိုဆွဲရခါမှာပုံပြလေးဝင်နေတဲ့30ဒီဂရီနော်35ဒီဂရီလောက်စောင့်ထားတာပါအဲ့ဒါမှသူကရေကိုအိကြတယ်အရသာလေးရမှာဖြစ်တယ်ခေတ်ကျွန်တော်တို့ရေဆိုးအားကိုစီတင်ကြဖြစ်ပြီးဆိုလို့ရှိရင်တင်းစားထည့်မယ်တင်းစားထည့်တဲ့အခါမှာအော်တမရီနော်တင်းကတော့အော်တမရီဘလူးအသုံးများတယ်မိုးပြရအောင်မို့နော် နောက်တစ်မျိုးရှိသေးတယ်နောက်တစ်မျိုးကကိုပေါ်ဘလူးဆိုရှင်ကိုပေါ်ဘလူးလေးတင်းနေမှာတုံးတက်တာအခုကတော့အော်တမရီဘလူးကိုပဲတုံးလာမှာဖြစ်တယ်တင်းဆိုင်တင်းစုပ်တွေများတဲ့ပုံစံမို့နော်ဆွဲမှာဖြစ်တယ်အဲ့တော့ဘဝနေပပလေးပြားလေးစားစင်းလာမယ်ဒါရှိရဲ့အရသာနေပဲတော်တော်လုပ်ပါနော် ပြီးတော့ဒီတင်ရင့်နေနေရာမှာအရင်ထပ်ထည့်မယ်ပြီးရင်ဒီမှာဒီလိုစီးကြတာမလို့ကျိုးဆိုစုပ်တန်လေးကိုဘုတ်ကလေးမှာပေါ့နော်တုတ်လိုက်မယ်တုတ်ပြီးတော့မချောက်လို့ရစုပ်လေးနဲ့ဒါလေးတတ်ချက်နော် ချုပ်ဖို့ဖြူရင်းနေနေရတယ်ဒီလိုလေးစုပ်နှုတ်ထုတ်တယ်ကောနော်စုပ်တန်းနဲ့လိုက်ပြီးတော့နှုတ်ထုတ်မယ်အနာသားလေးရမ်းဖွာရင်အဲဒီ effect ကနောက်တနည်းပမာလောက်လဲဆိုရှင်မိုးရွာတဲ့ effect ပေါ့နော်မိုးရွာတဲ့အားဒီမှာဒီမိုးဒီအဝေးကနေစီးရင်စောင်းကြနေတယ်ပေါ့နော်အဲဒါလေးမှလောက်ပါများလေမိုးရွာတဲ့ effect ကိုဒီလိုသုံးမှများတယ်ဒီလိုအကြောင်းအကြောင်းလေးပေါ့နော်ဒီမှာကတော့တင်ဝဲလောက်ချင်တာဖြစ်တဲ့အတွက် မိုးရတဲ့ effect ဒီအစင်းကြောင်းကိုဖယ်ရအောင်နော်ဒီနံပါတ်10ဖြူဒီမှာထားခြင်းတဲ့အတွက်ပြန်နှုတ်ထုတ်တယ်โอเคဒီနံပါတ်အနာသားလေးမှာကျွန်မမြင်ထည့်မယ်ဆက်ပေါ်နေတဲ့ဒီရုပ်နော်ရှည်တင်လိုက်တဲ့အတွက်ဆက်ပေါ်နေတဲ့ရုပ်ကိုစမ်းရှုပ်ထိုက်တယ်လို့ကျွန်တော်သွားမယ်ဒီနံပါတ်10ပွက်ကြည့်ဖြစ်နေနည်းနည်းထပ်ဖြတ်ခြင်းထပ်ဖြတ်ခြင်းလည်းရတယ် ဖြည့်လိုက်မှာနော်ပြီးရေလေးနဲ့စွေးနာသားလေးဖြည့်လိုက်မယ်အဲ့ဆိုသူရဲ့တင်တူကပေါ်လာတယ်ကျွန်တော်ကိုပေါ်ဘလူးလို့ခေါ်ရနော်အဲ့ဒါလေးနည်းနည်းထည့်မယ်တင်ကကြည်လင်းတဲ့ကောင်းကင်မှာလိုချင်တဲ့တော့နော်ကျွန်တော်ခရမ်းရအောင်လို့ ညိုအောင်လို့တိတ်မထည့်ဘူးဘာလို့လဲဆိုရင်ကောင်းကင်ပြာယူဦးစားပေးခြင်းလို့နော်နောက်ဒီအနာသားဒီမိုးကိုဆက်ဝိုင်းမှာနော်တောင်ကုန်းနဲ့ဒီစကြာလေးနားမှာတင်တူတွေနည်းနည်းလေးပြန်ပေါ်မှာတင်တူပေါ်နော် တင်းရဲ့တပါဝါတော့ဒီ horizontal လို့သွားတာများတဲ့အတွက်ပေါ့နော်ကျွန်တော် horizontal လေးကိုဦးစားပေးပြီးတော့ပေါ့မယ်ဒီနံပါတ်တင်းဖြူပေါ့နော်ဖြူသားကိုကျွန်မပြခြင်းတာဖြစ်တဲ့အတွက်အရင်ဆိုနေတော့မှာပေါ့နော်ဒီဆိုနေတော့မယ်အရင်လိုထပ်တယ်မယ်တင်းတူလေးပေါ်မှာပေါ့နော် ပြီးရင်တချို့နေရာမှာကျွန်တော်ရှင်းနေပြန်ကမစီးတော့နော်စီးတော့ဒီမှာမလို့ကျွန်တော်တဲ့အတွက်နှုတ်ထုတ်ပါနော်နောက်ပြီး
ဟုတ်စီမှာဆုတ်တာဟိုနာဆေးပြရဲပါလေဆုတ်တာဆေးလိုက်ပြီဆေးရမှာရှည်တန်တန်လေးပါတယ်ဆုတ်နော်ဒီဆုတ်တာနဲ့မှာရှည်ပါတယ်အဲ့ဒါလည်းလည်းမလုပ်ကြည့်ဘူး အဲ့ဒီမှာကျွန်တော်ညနေခင်းလိုပါလို့เนาะမနက်ခင်းနေလိုညနေခင်းနေလိုလာခြင်းလို့ရှင်လေအဲ့ဒါမှာဟိုလေးမော်ရောင်လေးတွေဟိုအောင်လေးတွေထည့်လိုက်ပြီနော်ဒီမှာရှိပွင့်ခြင်းလေဆိုလေချက်ပြီးတော့ရှိနဲ့ပြန်ကားခြင်းပါနော် ရေးထည့်လိုက်တဲ့ကောင်ရေးရဆေးကိုပြန်တွန်းကန်လိုက်တာတွန်းကန်ပြီးအဲ့ဒီအဖက်ကိုရအောင်လုပ်တယ်နော်ဒါလေးအမျိုးမျိုးကစားလို့ရတယ်ဆိုတော့ပြရဖြစ်တယ်ကိုတင်းနေနဲ့ကျွန်တော်ခြေနှက်ပြီးကြိုက်ပြီးဆိုလို့ရှိရင်အောက်ကဒီမြက်ပေါ့နော်ဟိုဒီမှာမြေဟိုရေးရဆိုးနေလို့ရှိတယ်နော် ညကူသွားမယ်။ညကကြတော့ဒီမှာစိမ့်နေပါနော်။ညခင်းတော့မှာစိမ့်စိမ့်နေ။အရေးကအရန်ဆူနေတော့ဒီညကကိုပြန်ကားခြင်းနဲ့နည်းနည်းလေးနေရာယူအောင်ကျွန်တော်အောက်ညားနေရာစားလုပ်ကြည့်မယ်။သူ့ရဲ့ပြန်အားပြောက်ရှိတယ်စိမ့်မပြောင်းနော်။ပြောင်းလို့ရတယ်။ဒီဆွဲထားတဲ့ဒီညခင်းလေးရင်းလိုင်းအတိုင်းပဲကျွန်တော်တို့သွားလို့ရ။ ဟုတ်ရှင်ဒီအစိမ်းကကောင်းဝင်နေရဟာကိုကနည်းနည်းလေးကိုယ်ကမှပြုံးနော်တချို့တွေကရေတားဆိုးနေခါမှာရမ်းပြန့်သွားတယ်ပြင်မှုခတ်သွားတော့နော်အဲ့တော့ရေနည်းနည်းဆိုးနေတဲ့အတွက်နော်ဒီဟိုဆေးအစိမ်းတွေကနည်းငယ်ပြန့်ထွက်သွားတယ်အဲ့ဒါကမြက်ပင်ရဲ့တဘာဝတိုင်းသူ့အတူဖြစ်သွားတယ်နော် ဒီမှာတစ်ပင်ခုနရှိရနော်တစ်ပင်အောင်မှာကျွန်တော်တို့အရေးကလေးရှိတယ်ကျမကတော့အနက်အစားအလားလေးတော့နော်အနက်လည်းမမီမီကိုလည်းမမီဘူးအနက်ပုံများလည်းမီကိုပေါ့နော်အဲ့ဒါလေးကျွန်တော်တို့သူကဒီမှာအရေးရှိတယ်နော်အဲ့ဒီတစ်ပင်အောင်မှာအရေးရှိရတော့အဲ့ဒါလို့ထည့်လိုက်ဟုတ်ပြီငါရေးဆိုးနေတော့ထားလောက်တာနော်ထည့်မယ်ထထထည့်ပါမယ် အဝါဆက်ချင်တဲ့ဆက်လို့ရအောင်ဒါဆက်ပြရပါအစိမ်းနဲ့မှအဝါလည်းအစိမ်းပါလေရေရေတဘာမှပို့သွားတာဒီဘက်ကုန်မြင်မှာတော့ကျွန်တော်အစိမ်းမပြန်လာမလားအတချို့ဆိုရင်ညိုသေးတယ်နော်ဒါပေမဲ့ကိုကကျွန်တော်အစိမ်းကိုမြင်များတော့မြင်တဲ့အတွက်အစိမ်းမထည့်ဘူးโอเคအဲ့ဒါဆိုလို့ရှင်ကုန်မြင်မြင်လေးဖြစ်သွားပြီနော် ဒီဆိုရင်တော့ဂျန်နဲ့အသေးစိတ်တွေကိုတော့နောက်မှထပ်လုပ်မယ်။โอเคအဲ့တော့နည်းနည်းရှင်းရှင်းနဲ့နေရာလေးရှင်ခုနဖရန့်စ်ကရီကိုရောပြီးတော့မှကျွန်တော်လိုက်ထည့်လို့ရတယ်နော်။ကုန်မြင်လား။ဆက်ပြီးနော်ကုန်ရှော်လေး ဟိုအနေထည့်လို့ရတယ်စေပါနော်။နောက်ပြီးကျွန်တော်အညူအညူလေးထည့်မယ်နော်။ပန်းစီရနအညူလေးထည့်။ထည့်တဲ့ကောင်ကပါပေါ်လာဆိုရင်ကုန်းမြင့်တဘာဝလေးပေါ်လာနော်။အဲ့တော့ခုနကတည်းကဆက်လို့ရှိရင် ဒီကုန်းကပိုပြီးမြင့်ပြီးတော့ဝေးသွားတယ်လို့ခံစားရတယ်။အဲ့တော့ကုန်းကျော်လေးအတိုင်းဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ဒီစုတ်တမ်းမြင်ရအောင်လို့ဒီလိုပဲဆုံးဆောင်ပြီးတော့ရတယ်နော်။ဂျန်နဲ့အသေးစိတ်တစ်ချက်တစ်ချက်ကိုထည့်လဲရတယ်မထည့်လဲရတယ်တော့ဆိုလို့တော့ပေါ့နော်။ အဲ့တော့ကျွန်တော်တို့အပင်အပေါ်ကအပင်လေးဆိုရင်အပေါ်ကအပင်လေးဆွဲတဲ့အခါမှာအခုအပေါ်မှာ၆ပါမယ်နော်၆ပါပိုကောင်းမယ်နော်စုပ်တယ်လေးပြောင်းအောင်
ပြပြကြီးမဟုတ်ဘူးရေလေးပါတယ်နော်အဲ့ဒါလေးသတိထားပါအဝါရှင်လေးအစိမ်းကိုအမောင်တုံးဆွဲခြင်းစိမ်းရင်စန့်ကျင်ပဲရအောင်တော့ရနော်စိမ်းရင်စန့်ရင်ပဲအနီလေးရောလိုက်စိမ်းရင်ရအောင်နော်အဲ့တော့ကျွန်တော်အောက်ကအမောင်ဖုံးနေတဲ့အရာလေးတော့လိုက်ထည့်ကြည့်မယ်ဒါဆိုလို့ရှင်အပင်ရဲ့အရေးလိုတဘောလေးပေါ်သွားရနော်ပြဒါပင်းကြတော့ကာလာမက်ချင်းလေးဖြစ်အောင်အဝါလေးပိုဆွဲပြမယ်အဲဒီမှာဘီဘယ်ရွက်အယောင်ပြောင်းလာမျိုးလိမ္မော်အောင်လေးထည့်သုံးနေလဲရတယ်နော်အဲကောတော့ကောင်းငင်အောင်ရှေ့အတွက်သူကတိတ်တော့မတောက်ဘူးငါကလေးကချမ်းလေးလေးရတယ်ဒါပေမဲ့မချမ်းမင်းနဲ့ဆွဲတာပေါ့နော်ပြီးအခါမှာအစိမ်းအရင်ပို့မယ်လေမော်လေးနော်လေမော်လေးနဲ့ဆက်ပြမဒီရောင်ကိုပြောင်းပြီးလုပ်ကြည့်နော်ပြင်ပမှာကိုမြင်မှုရတဲ့အပင်လေးနော်တချို့ပကြီးကားတွေမှာမြင်ရတဲ့အရာတွေကျွန်မမျက်စိမှာမှတ်မိတဲ့အရာတွေနော်စိတ်ကူးနဲ့ဆွဲနေတာဖြစ်တယ်နော်ပစ္စည်းတစ်ခုကိုဒီတကယ်ရှိနေတဲ့အပင်ကိုဆွဲတာမဟုတ်ဘူးကိုသိထားတဲ့ပကြီးဘဟုတုတနော်ကိုတင်ထားတဲ့တီးဟိုလေးအရောင်လေးနဲ့ကျွန်တော်ပူပေါင်းလို့မလုပ်တာဖြစ်တယ်။အောက်ဆုံးမှာအမောင်တုံးရှိမယ်နော်အမောင်တုံးနားမှာလည်းရှိမယ်တစ်ချက်ဒီနံမှာကျွန်တော်အရေးကလေးနည်းနည်းပြန်ဆွဲမယ်အရေးဆွဲတဲ့အခါမှာလေမြင်းရဲ့သဘောသဘောဝါလေးပေါင်းတောင်းလိုက်မြင်းလေးပါစုတောင်းတောင်းလိုက်လေးသုံးပါမယ်ပြီးရင်ပင်စီကိုဆွဲမယ်နော်ပင်စီကလည်းသူအမောင်အောက်မှာပဲရှိတဲ့အတွက်သူကအစိမ်းနေအညူတွေမပေါ်ဘူးနော်အမောင်ရိပ်ဖြစ်တဲ့အမဲရောက်ပြီပါโอเคဒီမှာစုပ်တံအသေးကိုလဲသုံးလို့ရပြီ။ဒီဟာကိုပဲကိုကလက်ကျွမ်းကျင်မှုရှိရစုပ်တံကိုလိုသလိုကိုကသုံးနိုင်တယ်ဆိုတော့ဒါသုံးလို့ရတယ်နော်။တကယ်လို့မနိုင်ဘူးဆိုလို့ရှိရင်အဲ့မှာစုပ်တံအသေးလေးလဲမယ်နော်။ဆိုရအောင်နော်ဆိုတော့ငါမအသေးစိတ်လေးထည့်တယ်စုပ်တန်းလေးပဲနော်ကျွန်တော်ထည့်ပါမယ်စပင်းနဲ့နေပါမထည့်လည်းဘာပြူရလဲနော်ကောင်းပြီဟိုဆွဲရရဖြစ်တယ်အိမ်မှာထည့်ခြင်းလို့ရှိနေတယ်လို့မြက်သဘောလေးပေါ့နော်ကုံမြက်သဘောလေးထည့်သွားလို့ရထည့်တဲ့အခါမှာကျွန်တော်ဒီလိုခုနကတော့ဒီလိုရှော့ဆောင်လေးဆွဲတယ်အခုကတော့ကျွန်တော်တို့ဒီမြက်ရဲ့သဘာဝလေးအတိုင်းပေါ့နော်ချုံမြက်ရဲ့သဘာဝအတိုင်းအကြောင်းအကြောင်းလေးပေါ့နော်ခုနဆုပ်တဲ့အသေးနဲ့ဆွဲရတော့ရှိအောင်မရှိဆိုးနေသေးတယ်နော်ဆိုတော့ဒီလိုလုပ်သွားလို့ရတယ်ဒါဆိုဘာဖြစ်လာလဲဆိုရင်တင်းမြက်ချုံမြက်ရဲ့သဘာဝလေးပေါ်လာမှာနော်အဲဒီမှာကျွန်တော်တို့နည်းနည်းများခြင်းနည်းနည်းရှိလို့ရှိရင်လည်းကုံမြင့်သဘာဝများပြီးလို့ရတယ်တကယ်လို့ညားဝတယ်ကိုကနည်းနည်းပြတ်ဖြစ်နေတယ်ဆိုတော့စုပ်တောင်ရေးစင်အောင်စေးလိုက်မယ်စေးလို့ရှိရင်အ
ဝင်းနဲ့နည်းနည်းတုတ်ပြီးကျန်တဲ့ဒီစုပ်တံလေးနဲ့ဒါလေးနော်ဒါလေးပဲဖိမပေါ်အောင်ဖိပွင့်အောက်ကဆေးပါပြီးကွာပါတယ်နော်နမတုံးရင်လေးနဲ့ထည့်ကျင်လို့ဆိုလဲလိုက်ထည့်ပြရတယ်ဆိုတော့အသေးလေးနဲ့ထည့်ပြရအောင်နော်ဒါဆိုရင်ဒါပေါ့ပေါ့ပပနဲ့ရှုရင်းကားလေးတကားပြီးသွားပြီเนาะအသေးစိတ်လည်းသိမပါဘူးဆွဲရတာဖိရတဲ့သိမများဘူးเนาะဒါပေါ့ပေါ့ပပနဲ့ချစ်စရာကောင်းတဲ့ရှုရင်းပကြီးကားလေးပေါ့เนาะတစ်ချက်ကိုရမှာဖြစ်ပါတယ်